နာကျင်စရာတွေကိုရင်မှာပိုက်ပြီးတော့ပြန်သွားခဲ့ရတဲ့မေထစ်လူအားလုံးပဲမင်္ဂလာပါ Kiss Sport ကနေပြန်လည်ပြီးတော့ကြိုဆိုပါရစေကျွန်တော်ရဲ့ဒါအမျိုးသမီးလက်ရွေးစင်တိုက်ဆက်မှုတူဖြစ်တဲ့မေထစ်လူကတော့ဗီယက်နမ်နဲ့ကစားခဲ့တဲ့ပွဲစဉ်ရဲ့အပြီးမှာဒါသူ့ရဲ့လူမှုစာမျက်နှာကနေပြည်သက်တွေထံကိုဒါစာလေးအနှဲငယ်ရေးပြီးတော့ပါခဲ့တာတော့ရှိတယ်အဲ့မှာမေထစ်လူပြောထားခဲ့တာကတော့ဒါမာနနဲ့အရှုံးနဲ့ကြားမှာဆိုလို့ရှိရင်တော့ခြားသားချက်တွေအများကြီးရှိတယ်ပြီးတော့ဒီပွဲရဲ့အရှုံးကရှုံးတယ်ဆိုတာထက်ကိုပိုပြီးတော့နာကျင်ခံစားရတယ်ဆိုပြီးတော့ထပ်ပြီးတော့ပြောထားတာကိုလည်းကျွန်တော်တို့တွေ့ရတယ်ပြီးတော့နောက်ထပ်တစ်ခုကကြတော့ဗျာဒီပွဲစဉ်တိုင်းမှာလာရောက်ပြီးတော့အားပေးကြတဲ့ပြည်သက်တွေအားလုံးကိုသူ့အနေနဲ့ကျေးဇူးအများကြီးတင်တယ်တချို့အရာတွေကတော့ထုတ်မပြောဘဲရင်ထဲမှာသိမ်းထားတာကပိုပြီးတော့ကောင်းတယ်ဆိုပြီးတော့ပြောဆိုလာခဲ့တာလည်းဖြစ်ပါတယ်ဆိုတော့မေထစ်လူအနေနဲ့ဒီစီးဂိမ်းပြိုင်ပွဲကိုလာရောက်ပြီးတော့ဒါပထမအကြိမ်အဖြစ်နိုင်ငံကိုစားပြုနေနဲ့ဒါရှင်ပြိုင်ကစားခဲ့တဲ့ပွဲစဉ်တွေမှာလည်းဒါပွဲစဉ်ဒီပထမပွဲမှာဆိုလို့ရှိရင်တော့ဒါမိနစ်80ကျော်မှာပဲလူစားဝင်ပြီးတော့ကစားတယ်ပြီးတော့တကိုးသွင်းယူပေးခဲ့တယ်ဒုတိယမြောက်ပွဲစဉ်ဖြစ်တဲ့မလေးရှားအသင်းနဲ့ပွဲစဉ်မှာဆိုလို့ရှိရင်တော့ပွဲထွက်ကစားပြီးတော့ဒါအနိုင်ကိုသွင်းယူပေးခဲ့ပြန်တယ်တတိယမြောက်နောက်ဆုံးဗီယက်နမ်အသင်းနဲ့ကစားခဲ့တဲ့ပွဲစဉ်မှာဆိုလို့ရှိရင်တော့မိနစ်80ကျော်မှာပဲဒါလူစားဝင်ခဲ့ရတာဖြစ်ပြီးတော့သူကစားခဲ့တဲ့အခြေအနေကဗျာဘာမှကိုတိတ်ပြီးတော့မကြံတော့တဲ့အနေအထားမျိုးလောက်ထိရှိခဲ့တယ်ပေါ့နော်ဆိုတော့မေထစ်လူကတော့သူပါဝင်ကစားရတဲ့အခြေအနေမှာတော့အကောင်းဆုံးတော့ပေးဆက်ပြီးတော့ကစားတယ်ပြီးတော့သွင်းဂိုးတွေအနိုင်သေးချစေတဲ့ဂိုးတွေနဲ့လည်းဒါမြန်မာအသင်းကိုဆွဲတင်နိုင်ခဲ့တယ်ဖိလစ်ပိုင်အသင်းနဲ့ပွဲစဉ်မှာဆိုလို့ရှိရင်ကျွန်တော်1-1နဲ့တည်ကြနေတာသူ့ရဲ့ဒီခေါင်းတိုက်သွင်းဂိုးကြောင့်ကျွန်တော်တို့က1-2ဆိုတဲ့ရလနဲ့အနိုင်ရရှိသွားခဲ့တာလည်းဖြစ်ပါတယ်ဆိုတော့ဒီပွဲစဉ်တွေနဲ့ပတ်သက်ပြီးတော့အဓိကတော့ဗီယက်နမ်အသင်းကိုကျွန်တော်တို့2-0ဆိုတဲ့ရလနဲ့ရှုံးနေခဲ့တဲ့ပွဲစဉ်မှာမေထစ်လူကတော့တော်တော်လေးကိုဒါခံစားခဲ့ရတဲ့အနေအထားမျိုးကိုကျွန်တော်တို့တွေ့ရတယ်ပြီးတော့နီးပြားရဲ့လူထုတ်ပုံစောက်တလွဲတွေကြားမှာလည်းပြောစရာတွေကအများကြီးရှိခဲ့တယ်ပွဲစဉ်ကိုချက်ကတ်တဲ့အပေါ်မှာပြီးတော့ဒီကျွန်တော်တို့လိုင်းရထုတ်တဲ့အပိုင်းတွေမှာတော်တော်လေးအားနေခဲ့တာတွေကတော်တော်ကြီးကိုဒါတိတိတသားပြထင်ထင်ရှားရှားကြီးကိုရှိခဲ့တာပေါ့နော်ဆိုတော့ဒီနီးပြားရဲ့စောက်တလွဲတွေပြီးတော့2-0ဆိုတဲ့ရလနဲ့ရှုံးနေခဲ့ပြီးတော့ပြိုင်ပွဲကနေထွက်ခဲ့ရတာတွေကတော်တော်လေးကိုမှနာကျင်စရာကောင်းတယ်မေထစ်လူတို့ဘက်ကကြည့်မယ်ဆိုလို့ရှိရင်ဒါကလုံးဝလက်ခံနိုင်တရားတိတ်ပြီးမရှိတဲ့အနေအထားမျိုးကိုကျွန်တော်တို့တွေ့ရတယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကနှစ်ပွဲကစားပြီးတော့ရမှတ်6မှတ်ရရှိထားတယ်နောက်တစ်ဆင့်ကိုတက်ရောက်နိုင်ဖို့ဆိုတော့တရေကြရင်လည်းကျွန်တော်တို့ကနောက်တစ်ဆင့်ကိုလုံးဝကိုပထမနေရာကနေတက်ရမှာဒါပေမဲ့နီးပြကဗျအဲ့ဒီဗီယက်နမ်အသင်းနဲ့ကစားခဲ့တဲ့ပွဲစဉ်မှာဆိုလို့ရှိရင်ဘလိုတွေတောင်လှုပ်ပြီးတော့ဘလိုတွေထုတ်လိုက်လဲဘလိုတွေပွဲစဉ်ကိုချင်းကပ်လိုက်လဲလုံးဝကိုနားလည်လို့မရဘူးပေါ့နော်ဒီလူထုတ်တာကအစပြီးတော့ပွဲစဉ်ဒီပြိုင်ပွဲအသင်းပေါ်မှာသူ့အနေနဲ့လေ့လာပိုင်းတော်တော်လေးအားနည်းပါတယ်ပြီးတော့ကိုကစားသမားတွေဘလိုမျိုးသုံးရမယ်ဘယ်နေရာမှာဘလိုထည့်ရင်တော့ဘလိုအဆင်ပြေတယ်ဆိုတာမျိုးသူကောင်းကောင်းမသိဘူးဗျာတော်တော်ကြီးကမှအများကြီးအမှားတွေလုပ်ခဲ့တာတွေတွေ့ရတယ်ပေါ့နော်ဆိုတော့အဲ့ဒီအပေါ်မှာလည်းကျွန်တော်တို့ဒါမေထစ်လူအပါဝင်ဗျာကျွန်တော်တို့နိုင်ငံလုံးပြီးတော့မြန်မာမျိုးသမီးကစားသမားတွေအားလုံးကလည်းတော်တော်လေးတော့ဒါစိတ်ပြည့်ကြမယ်လို့ကျွန်တော်တို့ထင်တယ်ပေါ့နော်ဆိုတော့မေထစ်လူခံစားရမယ်ဆိုရင်တကယ်ဟိုခံစားရတာကခံစားသင့်တယ်ပေါ့ဗျာဘာဖြစ်လို့လဲဆိုတော့အမေရိကမှာကြောင်းတက်နေတယ်ပညာတစ်ပိုင်းတစ်စားတဲ့သူ့ဘာဒါနိုင်ငံအတွက်ကစားချင်လွန်းလို့ခွင့်နေပါတယ်အများကြီးယူပြီးတော့ဒီစီးကိန်းပြိုင်ပွဲကိုလာရောက်ပြီးတော့ရှင်နိုင်ကစားတယ်ပြီးတော့ကစားရေးဆိုတဲ့နေရာမှာလည်းဗျာအသင်းကအကောင်းဆုံးတိဆောက်ထားပြီးတော့နှစ်ပွဲကစားနှစ်ပွဲနိုင်ရမှတ်6မှတ်တရေကြရင်တက်ရမယ့်အနေအထားကလည်းကျွန်တော်တို့က2-0နဲ့ရှုံးပြီးတော့လှည့်ပြန်ခဲ့ရတယ်အဲ့ဒီအနေအထားကြီးကတော်တော်လေးစိတ်ပြည့်ဖို့ကောင်းတယ်ပေါ့နော်ကျွန်တော်တို့ဆိုလို့ရှိရင်ဒါအများကြီးဗျာတကယ်အမျှော်လင့်ထားတာပေါ့နော်စိတ်ပြည့်စရာကောင်းတဲ့ပုံစံမျိုးနဲ့ပဲအဆုံးသတ်သွားခဲ့တာဆိုတော့ဘရာသာတို့ကမေထစ်လူရဲ့ခံစားချက်အပေါ်ဘယ်လိုမျိုးမြင်ကြလဲပေါ့နော်သူဘယ်လောက်ထိတောင်ပြောချင်မလဲဘယ်လောက်ထိတောင်ရင်ဖွင့်ချင်မလဲဗျာဒါရှင်ထဲမှာတင်ထားလိုက်တာကောင်းတယ်ဆိုတဲ့စကားကြီးပေါ့နော်ကျွန်တော်တော်တော်လေးတောင်စိတ်မကောင်းဖြစ်ပါတယ်သူ့အနေနဲ့ဒါရင်ဖွင့်စရာတွေအများကြီးရှိမယ်ပြီးတော့ဒီပွဲစဉ်နဲ့ပတ်သက်ပြီးတော့အများကြီးပြောစရာတွေကတော့ရှိနေမယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဆိုတော့ကိုယ့်ရဲ့အမြင်လေးတွေကိုလည်း comment လေးမှာချပြီးတော့ရေးခဲ့ကြပါဦးဗျ